Nông thôn nhà giò tại chợ hoa chẳng ngờ cô xinh như bà gì ဘဝကိစ္စကိုဆောင်ရွက်နေတာတမျိုးအတ္တကဘဝကိစ္စကိုဆောင်ရွက်နေတာတမျိုးအဲ့ဒီဘဝကိစ္စနှစ်ခုမှ
อัตตะก็มีนท่าได้บวชถูกกะล่ะอัตตะဆိုရင်ငါကမြင်ထားတယ်ဘဝအဲ့ဒီဘဝကတမျိုးတဘာဝအတိုင်းရှိနေတဲ့ဘဝကတမျိုးအဲ့ဒီနှစ်ခုကိုကိုွယ်ပြားပြားသိဖို့ကိုအလွန်ခက်တယ်ဒီပညာကိုသင်ယူပေးမှဟုတ်ကလားဘာပေါ်လာတော့ငါမြင်ငါသိထားသောဘဝနှင့်တဘာဝအတိုင်းအလုံးလုံးနေသောဘဝနှစ်မျိုးပါလားလို့ကိုယ်ဝဲပြပြချာချာနာနာသိရတယ်အဲ့လိုသိအောင်နဲ့တမ္မာတံဗုဒ္ဓကမှပြင်ပြီးတော့ဟုတ်ကဲ့လားအဲ့ဒီအချက်ဘလောက်အရေးကြီးတယ်လဲဆိုတာကိုပြန်စဉ်းစားဒီနှစ်ခုကွဲတာနဲ့မကွဲတာဟုတ်ကဲ့လားဘာနဲ့ဘာနဲ့တဘာဝအတိုင်းအလုံးလုံးနေတော့ဘဝကတမျိုးဟုတ်ကဲ့လားငါကလုတ်လုတ်နေတဲ့ဘဝကတမျိုးဟုတ်ကဲ့လားနာကမြင်နေတဲ့ဘဝအမြင်ကတမျိုးတဘာဝအတိုင်းရှိနေတဲ့ဘဝကတမျိုးအဲ့ဒီနှစ်ခုကိုဘာဖြစ်တော့ကွက်ကွက်ပြပြပိုင်ပိုင်ချာချာမသိဘူးတဲ့အဲ့တော့အမြဲတမ်းကိစ္စအဝဝကိုဆောင်ရွက်နေတာငါဥဆောင်သောငါကလုံနေတဲ့အလုတ်ကြီးကြီးပဲမြင်လား အဲ့ဒီသဘောလေးမှာကိုကတဘာဝအတိုင်းလုံလုံနေတဲ့ဘဝဟာရှိပါတယ်လို့သိဖို့ကိုကဖះတင်ပြီလို့သိတာဟုတ်ကဲ့လားဖះမတင်ပြီရင်ဒီပညာဘာဖြစ်တော့အဲ့လောက်ကလေးကွဲဖို့ကိုအလွန်ခက်တယ်အဲ့တော့ဘယ်လိုခက်တာတော့သိလားဒီတတဝအာလုံးကျင်းလဲနေရတဲ့ဘဝအမျိုးမျိုးကိုဒေသနာက31မျိုးသောဘဝဟုတ်ကဲ့လားအဲ့ဒါကိုပဲဘယ်လိုသုံးလို့31ဘုံ31ဘုံဆိုတာဟာဌာနအလိုက်ကွဲပြားအောင်ပြောတာသို့တော်လည်းအခြေအနေရပါတယ်နော်31မျိုးသောဘဝအဲအဲ့ဒီဘဝဆိုတဲ့စကားကိုအတိတ်ပဲပေါ့အတိတ်ပဲပေါ့စဉ်းစားဘယ်နှမျိုးလို့31မျိုးသောဘဝမှာတဲ့ဖြစ်နေတာတဲ့ဟုတ်ကလားအဲ့ဒီလိုဖြစ်နေတဲ့ဘဝတွေ31မျိုးသောဘဝမှာကျင်းလဲကျက်စားသွားလာနေရတဲ့ပုထုဇဉ်တဲ့ဟုတ်ကလားအဲ့လိုလဲနေရတဲ့ပုဂ္ဂိုလ်တွေဘာခေါ်တော့ပုထုဇဉ်နော်ဘယ်မှာလဲနေတာတော့31ဘုံမှာကျင်းလဲနေရတာတဲ့အဲ့ဒီ31ဘုံမှာတဲ့ကျင်လေရဘုံကလည်းပဲတဲ့ဘုရားရှင်ကဟောဒီလိုဘဝတစ်မျိုးတစ်မျိုးတည်းမှာကိုယ်ကမရေမတက်နိုင်အောင်ဖြစ်တာဘဝတစ်မျိုးတည်းမှာအေးအဲ့ဒီလိုဘဝတစ်မျိုးတည်းမှာအရေးအတွက်များစွာဖြစ်တဲ့အပြင်းနဲ့ဘဝချတဲ့ဟာလူဖြစ်လိုက်နတ်ဖြစ်လိုက်ဟုတ်ကလားတိရိစ္ဆာန်ဖြစ်လိုက်ငရေရောက်လိုက်မြမာဖြစ်လိုက်အဲ့ဒီလိုဘဝပြောင်းရတဲ့အချိန်ပေါင်းကလည်းမြောက်များစွာအဲ့ဒီမှာပါတယ်ဘဝပြောင်းနေတာလည်းအချိန်ဖန်များစွာတဘဝတည်းမှာလည်းပဲအချိန်ဖန်များစွာဖြစ်နေတာတဲ့အဲ့ဒီဖြစ်နေတဲ့ပုဂ္ဂိုလ်တိုင်းဟာဘာကိုမသိတာတုန်းအဲ့ဒီပုဂ္ဂိုလ်ရဲ့ငါဘဝနဲ့တန်တရာလဲတာတဘာဝဘဝကိုအာယုမယူနိုင်ဘာဖြစ်လို့လဲပညာမရှိလို့သမ္မာသမ္ဗုဒ္ဓပွင့်လာမှဒီပညာကိုပေးနိုင်တာတဲ့အဲ့တော့အစအရေးအကြီးဆုံးအချက်ဘာနဲ့ဘာနဲ့လို့တဘာဝအတိုင်းလောက်ကင်ဆောင်ရွက်နေသည့်တဘာဝအလုတ်ဖြစ်သောဘဝကတမျိုးပြီးတော့ဘာလဲလို့ငါနှင့်လုံနေသောဘဝကတမျိုးတဲ့အဲ့ဒီငါဦးစီးရဲ့ဘဝနဲ့နေနေကြလို့31ဘုံမှာကျင်လည်နေရတာတဲ့ဟုတ်ကဲ့အဲ့ဒီမှာလည်းပဲကျင်းလဲနေရတယ်ဆိုတဲ့အကြောင်းအရာတွေကဥသိရာကတော့ပါတယ်နော်ငါအဲ့ဒီဥသိရဲ့ငါကဘဝရဲ့တဘာဝအမှန်ကိုဖြစ်လို့ပညာမရှိလို့မသိဘူးတဲ့မသိတော့ဘာဖြစ်တုန်းတဲ့မသိတော့အဲ့ဒီပုထုဇဉ်လို့ခေါ်တဲ့ပုဂ္ဂိုလ်တွေတတ္တဝါတွေဟာတဲ့အဲ့ဒီဖြစ်ချင်ပြက်ချင်နဲ့ဘဝပြီးတဘဝသွားနေရတဲ့အကြောင်းအရာကိုလည်းပဲ
ไม่ติดบุเข้ากันล่ะตะบวะปี้ตะบวะเปียงเลยตั้วลาณียะได้อาจารย์ยากูเลยเว้ไม่ติดบุเด้เนาะไอ้หลูไม่ติดเนี่ยอะเพียงเนี่ยดีบวะเนี่ยปัดไปอยู่ผิดนี่เป็ดนี่เนี่ยแท้ก็ดีผิดหมู่เป็ดหมู่ဆိုရဲ့ตะบาวะกูเลยเว้ไม่ติดบุเด้เข้ากันล่ะดีบวะอลุกูเลุณีเลยဆိုတာบาเนี่ยอลุณีอ่ะดารู้ ဖြစ်မှုပြတ်မှုနဲ့ပဲဘဝကိုတီထောင်ထားတာဟုတ်ကဲ့လားအေးအဲ့ဒီမှာရဲ့အရေးကြီးတဲ့အချက်ကတဲ့အဲ့ဒီအခြေခံအချက်ကလေးပဲပထမဦးဆုံးပါတယ်နော်တဘာဝအတိုင်းအလုံးလုံးနေသောဓာတ်ဒီလုံးလုံးနေတဲ့ဘဝကတမျိုးတဲ့ငါဥစီပြီးတော့ခီးသွားနေတဲ့ဘဝကတမျိုးပါအဲ့ဒီငါဥစီပြီးသွားနေတဲ့ဘဝနဲ့နေကြတဲ့တတ္တဝါတိုင်းဟာတဲ့ 32ဘုမှာပါဖြစ်တော့ကျင်လဲနေရတာတဲ့အဲ့ဒီကျင်လဲနေရတဲ့32ဘုမှာလဲပဲဘဝတစ်မျိုးတစ်မျိုးမှာကိုယ်ကကျိန်ဖန်များစွာဖြစ်တယ်ဘဝတွေကလဲပါဖြစ်တော့အမျိုးမျိုးပြောင်းလဲပါတယ်တဲ့နော်အဲ့ဒီသဘောလေးကြီးဟာတဲ့တမ္မာတံဗုဒ္ဓပွင့်လာမှတမ္မာတံဗုဒ္ဓရဲ့တပ္ပညုတဉာဏ်ကြီးနဲ့ဆင်ញင်ပြီးတော့ပြောလို့ သဘောပေါက်တာပါတဲ့အဲ့တော့အရေးကြီးတဲ့အချက်ကတဲ့တမ္မာတံဗုဒ္ဓဟောပထမအဆင့်အတ္တဥစီဝေသွားနေရတဲ့ဘဝနှင့်တဘာဝကသူ့အလုပ်သူလုပ်နေတဲ့ဘဝကိုနှစ်ခုကွဲအောင်ကြည့်ပါတဲ့ဟုတ်ကဲ့လားအဲ့ဒီဘဝမှာငါဥစီတဲ့ဘဝမှာတဲ့ဘယ်သူတွေပါတော့ငါကအဓိကတဲ့ဟုတ်ကဲ့လား ငါနဲ့တွေ့ပြီးတော့ငါရဲ့တန်ရောစဉ်ဆိုတဲ့ပါတယ်တမ္မေမှုတွေ့တာမှုနဲ့ပါလုပ်နေတာတော့အဲခီးတော်နေဟုတ်ကဲ့လားပါတွေ့တမ္မေပြီးတွေ့တာနေတာတော့တွေ့တာဘုံတွေ့တာနေကဝတ္ထုပစ္စည်းကိုလည်းပဲတွေ့တာတယ်တဲ့လူသတ္တဝါအချင်းချင်းကိုလည်းပါဖြစ်တော့တွေ့တာတယ်တဲ့နော် ไอ้หลูติหลูโซ่แต่ปกติตัตวะแลไม่เข้าวัตถุปิสิแลไม่ป่าเด้ป่าเด้งาขงงาตึกขางาอสินตันโซ่ราโกแลเวตวยตาเด้ไอ้ตวยตาเด้โซ่แต่สึกเลียอหุโกบ่ဖြစ်เด้ตวยราหุตวยราไอ้ตวยเด้อาอลนชี้เด้ไอ้อกุตวยตาเสียรีเนี่ยงาเนี่ยบ่ลุกตาเด้ ยิปัตถาราโกบาขอรุงตันโยสินตวยตาเสียริยะเป็นမျိုးรุงตုံးမျိုးวัตถุปิสิริยะတမျိုးปกโกริยะတမျိုးပြီးတော့ပါတယ်ရုံးခုံริยะတမျိုးအဲ့ဒီ၃မျိုးနဲ့အတ္တဆိုရဲ့ငါနဲ့ဘာလုပ်ထားတာရုံးยิปัตฉีနှောင်ထားတာတဲ့အဲ့ဒီသဘောကိုလည်းပဲဘယ်သူမှစဉ်းစားနိုင်ဟုတ်ကဲ့လားအဲ့တော့မိမိခန္ဓာကိုယ်ကိုလည်းပဲပါတယ်ရုံး ငါကိုငါခန္ဓာလို့ယုံကြည်ဖျားတယ်ပြီးတော့ပါတယ်ရုံးငါသမီးငါသမီးငါခင်မုန်းဟုတ်ကဲ့လားငါအကူငါအမဟုတ်ကဲ့လားငါတူငါတာဟုတ်ကဲ့လားအေးငါတူငါတူမာရီငါသားရီဒါရီကပါရီရုံးတွေ့တာမှုတန်ရောစဉ်နှင့်ရစ်ပတ်ချီနှောင်ထားတာဟုတ်ကဲ့လားအဲ့ဒါဘယ်သူမှရှိဘူးလူတိုင်းမှာ အဟုတ်ကိုပါဖြစ်တော့ဆွဲတာဟုတ်ကဲ့လားအဲ့ဒီဆွဲပြီးတော့ဘာလုပ်နေတာဆွဲတာရဲ့ဆိုတာตายာလို့ဆွဲနေတာဟုတ်ကဲ့လားဆွဲတယ်ဆိုတာဘာလုပ်နေလဲပါနဲ့ตายာနော်ပစ္စည်းကိုตายာတယ်ဆွေမျိုးကိုตายာတယ်ပြီးတော့ပါတယ်ဂုံတိတ်ခါကိုตายာတယ်အဲ့ဒီตายာမှုကြောင့်ဖြစ်ပေါ်နေရပါတယ်ជីနူး ไอ้จีนุเนี่ยเต็มหมู่ဆိုရဲ့စွမ်းအားဟုတ်ကဲ့လားအဲ့ဒါဟာပါတယ်တဏှာလောဘဤအခြေခံတဏှာလောဘဆိုတာဘာလို့ပြောတာလဲအခုပြောနေတဲ့တွေ့တာဇာရီကိုတွေ့တာတတ်မဲ့နေတာကိုတလုံးနဲ့ပြောလိုက်တယ်ပါတယ်တဏှာဟုတ်ကဲ့လားအေးအဲ့ဒီတဏှာတွေနဲ့ရစ်ပတ်ထားတဲ့ဘဝဟုတ်ကဲ့လားတဏှာတွေနဲ့ရစ်ပတ်ထားတဲ့ဘဝကိုလည်းပဲပါဖြစ်တော့ တွေ့တာတဲ့ကိုကိုကိုဒီလိုနေနေရတဲ့အခြေအနေလေးကိုလည်းဘာလုပ်နေတာရော
ဘဝတွေ့တာလေအဲ့ဒီအခြေအနေနဲ့တကွာဘဝကိုတွေ့တာနေတာကိုဘာခေါ်တော့ဘဝတဏဒီပုဂ္ဂိုလ်တတ္တဝနဲ့ပစ္စည်းဥစ္စာတွေကိုတွေ့တာနဲ့ကာမတဏတဏပဲနှမျိုးနှမျိုးဘာနဲ့ဘာနဲ့တော့ဘဝတဏနဲ့ကာမတဏနှစ်ခုဆက်တော်နေတယ်ကာမတဏကြီးအရှိန်ကောင်းလို့ဘာကလည်းပေါက်ကောင်းလို့ဘဝတဏလည်းအရှိန်ကောင်းနေ အဲ့ဒါတွေဟာဟုတ်ဖြစ်နေတဲ့တဘာဝဖြစ်တော်လေပဲပုတ္တုဇဉ်တို့ဒီအကြောင်းအရာကိုမသိဉ္ဉေနိုင်နဲ့မတွေ့တော့နိုင်ဟုတ်ကလားဘာဖြစ်လို့လို့ဆိုတော့စိတ်ဆိုတော့စိတ်ရဲ့အကြောင်းကိုမသိဉ္ဉေနိုင်ဘူးတဲ့အခုအလုလုံနေရာတွေဘယ်လိုလုံနေရလဲစိတ်ကအလုလုံတာတဲ့အဲ့ဒီစိတ်ထဲမှာထပ်ပြီးတော့အခုပြောပြနေပါတယ် တွေ့တာမှုသဘောအဟုတ်ပါတယ်ဘယ်ထဲမှာပါတာလဲစိတ်ထဲမှာတွေ့တာတဲ့အဲ့ဒီတွေ့တာပြီးတော့အဲ့ဒီရရှိထားတဲ့အခြေအနေလေးကိုဘာလို့နာလဲကျင်နာဟုတ်ကလားကျင်နာပြီးတော့အဲ့ဒါလေးတွေနဲ့ပဲဘာလို့တာလဲမောင်းဖော်ဆက်သွဲအဲအဲ့ဒါဟာဘာတူရလို့တုံးပုထုဇဉ်တို့ရဲ့အလုံးတဲ့ဟုတ်ကလားအဲ့ဒီအချက်နှစ်ခုကိုဘာဖြစ်တုံးကိုယ်ရမင်း တဘာဝတရားတွေဓာတ်တွေအလုံးလုံးနေတဲ့ဘဝနှင့်ငါဘဝဟုတ်ကဲ့ပါဘဝတယ်တဘာဝတရားတွေပေါင်းစုရွေးအလုံးလုံးနေသောဘဝဒါအဟုတ်ရှိတာပြီးတော့ပါဘဝတယ်ငါဘဝငါဘဝကဘာနဲ့တည်ထောင်ထားတာတော့ယုံကြည်မှုအစွဲနဲ့တည်ထောင်ထားတာငါရှိတယ်ငါအဟုတ်အမှန်လို့ယုံကြည်ထားတယ်ယုံကြည်စိတ်ကတည်ထောင်ထားတာ အဲ့ဒါဘာခေါ်ရောငါဘဝတဘာဝရှိတဲ့အလုပ်တွေလုပ်နေတဲ့ဓာတ်တွေလုံလုံနေတဲ့တဘာဝကတည်ထောင်တဲ့ဘဝဆိုတာကိုတော့ဘာဖြစ်ရောကြာလည်းမကြာဘူးစဉ်းစားလည်းမစဉ်းစားဘူးစဉ်းစားနိုင်ဘူးလေအခြေအနေမရှိဘူးအလွန်အလွန်သိမ်မွေးတယ်ဟုတ်ကလားအခြေခံကစိတ်အကြောင်းကိုမသိဘူးဟုတ်ကလားစိတ်အကြောင်းမသိတော့လေတွေ့တာမှုအကြောင်းကို အတူတွေ့တာမှုတွေအလွန်များတဲ့ထဲကသုံးမျိုးခွဲလိုက်တယ်ပါတယ်နော်ပစ္စည်းဝတ္ထုပေါ်မှာတွေ့တာခြင်းပြီးတော့ပါတယ်နော်ပုဂ္ဂိုလ်ပေါ်မှာတွေ့တာခြင်းပြီးတော့ပါတယ်နော်ဂုံတရပေါ်မှာတွေ့တာခြင်းအဲ့ဒီတွေ့တာခြင်းတွေကိုဘာခေါ်လဲတန်ရောစဉ်ဘာနဲ့တည်ထောင်တာလဲဘာကျိုးနဲ့တည်ထောင်တာလဲတန်ရောစဉ်ဆိုရဲကျိုးဟာတဏှာနဲ့ရစ်ပထာရာဟုတ်ကလား အဲ့ဒါဟာဘုရားအတိတ်ပဲကိုပြောနေတာလို့စိတ်ရဲ့အတိတ်ပဲကိုပြောနေတာစိတ်ထဲမှာပါပါတော့တွေ့တာတတ်မဲ့တော်လောဘတွေ့တာတတ်မဲ့တော်လောဘရဲ့သဘောကိုကျိုးနဲ့မြင်အောင်ပြောတာဒါခေါ်တော့တန်ရောစဉ်ကျိုးတန်ရောစဉ်ကျိုးကဘာလို့ကြတော့ရစ်ပတ်ချီနှောင်ထားတာဟုတ်ကလားအခုပြောတဲ့အရာတွေအားလုံးကိုငါကိုဘို့ပြုရွေ့အခုဒီ ပါယောဇဉ်တွေ့ထားတဲ့ဟာတွေငါကိုအတ္တလို့ပါဠိလိုပြောအဲ့ဒီချိနှောင်ထားတဲ့ပါတယ်ပစ္စည်းတွေပုဂ္ဂိုလ်တွေဂုဏ်တွေကိုပါခေါ်တော့အတ္တနိယအတ္တနဲ့အတ္တနိယကိုရစ်ပတ်ချိနှောင်ထားတာပါတော့လောဘအဲ့ဒီသက္ခာကိုပါလို့ခေါ်တော့တန်ယောဇဉ်အေးအဲ့ဒီတဘာဝတရားတွေကိုတဲ့စဉ်းစားတတ်စဉ်းကျင်တတ်အောင်နဲ့ဖျားက တင်ပြီးပါတယ်ပါတယ်ဘုရားအစဉ်ဘဝဆိုတာအတိတ်ပဲနှစ်ခုကွဲအောင်စဉ်းစားပါဘုရားမကတော့ပါတယ်မိမိတို့ကိုယ်တိုင်တည်ထောင်ထားတဲ့ပါတယ်ငါဘဝပြီးပါတယ်ဓာတ်တည်စုပေါင်းအလုံးလုံးနေတဲ့တဘာဝတရားလုံးလုံးတဲ့ဘဝအဲ့ဒီဘဝနှစ်ခုရှိပါတယ်အဲ့ဒီနှစ်ခုရှိမှန်သိအောင်ကိုမလွယ်ဘူးဟုတ်ကဲ့လား အခုနာမည်အားဖြင့်တည်ပြီဟုတ်ကဲ့လားပါတယ်တဘာဝတရားဓာတ်တည်စုဝေးထားတဲ့ဘဝကအမှန်ငါဘဝလို့ငါဘဝလို့ဆွဲနေတာဟုတ်ကဲ့လားဆွဲနေတာကိုဥပါဒံနဲ့ယုံကြည်နေတာပါတယ်ဒိဋ္ဌိပါကိုအရင်ခံငါအရင်ခံငါအရင်ခံတော့တဘအကြောင်းအရာတွေကိုယုံကြည်ဆွဲလန်းနေတဲ့တဘာဝကိုအတ္တတဲ့ ယုံနာကိုဒိဋ္ဌိတဲ့ဆွဲတာကိုဥပါဒံအတ္တဒိဋ္ဌိဥပါဒံအဲ့တော့ပုတ္တုဇဉ်မြာဘဝခရီးကိုဘာနဲ့လျှောက်တုံးအတ္တဒိဋ္ဌိဥပါဒံနဲ့လျှောက်တယ်အ
ไอ้อัตตะกะตุกูวินญาณถ่าได้บาริเนี่ยเหรออัตตนิยาริเนี่ยบวชขี้โกชอบเนี่ยบดุเนี่ยชอบล่ะอัตตะเนี่ยอัตตนิยาริบวชขี้โกบาลงเนี่ยชอบนี่ล่ะไอ้ตะโบโกกูไม่สนใจมีหอกล่ะไม่สนใจมีเหรอเนี่ยไอ้หมาอี้จีไอ้เฉ็ดเกลียงางาเนี่ยပြောနေတာกูอ่ะตบาวะอำมันโตติโลไม่หอกผู้ป่ะเหรอငယ်စဉ်တည်းอ่ะปวงจินก็ตินไปได้แท้มาบาเนี่ยตินไปแล้วงาเนี่ยตินไปแล้วตินไปได้ปกโกฤกูอ่ะบาเนี่ยหนีละเอ๊ะไอ้งาอัศเสกก็บาหลุดละเตยละล่ะหอกละไอ้เตยละเนี่ยอัตตฤเนี่ยมวยละเนี่ยกะเลเลกูบาแท้ไปเนี่ยงาสุเรอสวยงาสุเรอติติอ๋องถัดตะเลเลตินไปตินไปတော့ไอ้นี่ตินไปดาวะဖြစ်လို့ยုံแน่บาဖြစ်လို့อเมยเฟเสียธรรมตินไปดาเวไม่ยုံแม่นี่บ่มล่ะตุมากูอ่ะบาป่าတော့ยုံดัดตอดักขันยုံดัดตอดักขันဆိုတာဒိဋ္ဌိอนุตยะ तू อ่ะป่าล่ะတယ်ตินเสียไม่รู้ยုံดัดတဲ့ตဘောလေးอ่ะป่าล่ะป่าล่ะတော့เบยตินไปไล่ตาเนี่ยတပြိုင်เนี่ยบาဖြစ်လို့ยုံเน่ยုံပြီးတော့ဘာဖြစ်တော့ซวยတယ်ဟုတ်ကဲ့လားဘာကိုယုံတာလို့ငါကိုယုံနေငါအဟုတ်ရှိတယ်လို့မှတ်တယ်ပြီးတော့အဲ့ဒီဟာကိုဘာဖြစ်တော့ซวยๆမြင်းမြင်းလက်ခံထားတယ်ဟုတ်ကဲ့လားအဲ့ဒီအချက်အလွန်အရေးကြီးတယ်တဲ့31ပုံကျင်လီကုံသောတတ္တဝါအလုံးဟာဒီအတိုင်းနေတာဟုတ်ကဲ့လားဘလောက်မြင့်နေပြမာပဲဖြစ်ဖြစ်ဘာနဲ့နေတာလို့งาเนี่ยล่ะดิอัตตะอซวยหาภิมามาแลชื่อนัดมาแลชื่อลูมาแลชื่อตริษันอมุญๆมาแลชื่องเยดามาแลชื่อเด้ไอ้หลูชื่อเด้หลูပြောတာพญาก็ပြောลูซาชี้ยาย่าราติโกไม่ติบุหอกล่ะไอ้ไม่ติเดอณีถาอมั่นมะราบดุไม่ติดาตัตตวะไรไม่ติดาအဲ့ဒီမသိတဲ့သဘောကိုဘာခေါ်တော့အဝိဇ္ဇာတဲ့အဲ့ဒီအဝိဇ္ဇာနဲ့တွေ့တာတတ်မဲ့တဲ့တဏှာနဲ့ပူတွဲပြီးတော့ပါတယ်ငါဘဝဆိုတဲ့ခရီးကိုရှောက်နေကြတာငါဘဝငါဘဝဆိုတဲ့တဏှာဟာဘရူပါမအတ္တပါမဟုတ်ကဲ့အဲ့အတ္တဒိဋ္ဌိအဲ့တော့တဏှာနဲ့ပါတယ်ဒိဋ္ဌိနှမျိုးတွေ၍ဘဝခကြီးကိုလျှောက်တာတဲ့အဲ့ဒီအရှင်ကအလွန်အလွန်ကျင်းနေတဲ့ဟုတ်ကဲ့အဲ့ဒီမှာဘဝခကြီးကိုလျှောက်တဲ့အခါမှာဟောရီအတ္တအစွဲနဲ့အလုတ်တွေလုတ်နေလုတ်တော့ပဲလို့လို့စိတ်ကူးတဲ့အလုတ်တွေကမနှောကပါးစပ်နဲ့ထုတ်ပြောတာကဝစီကကိုယ်နဲ့လုတ်တာကကာယကအဲ့ဒီ၃မျိုးစလုံးမှာမနောကံဆိုရဲမနောကံကဘာလုပ်တာလဲ။ဥဆောင်တာဟုတ်ကဲ့လားမနောကံဆိုရဲအတွင်းစိတ်ကဘာလုပ်တာလဲ။ဥဆောင်တာဥဆောင်တဲ့စိတ်ထဲမှာကိုဖျားထပ်ပြီးခွဲပြားစိတ်တွေအမျိုးမျိုးရှိပေမဲ့လို့တဲ့အဲ့ဒီဥဆောင်နိုင်အောင်စိတ်ဆော်တဲ့သဘောတိုက်တွန်းတဲ့သဘောပါတယ်တဲ့ပါပါတယ်စေဆောတဲ့သဘောတိုက်တွန်းတဲ့သဘောဘု து ကိုစေဆောတိုက်တွန်းတာတော့လောဘဖြစ်အောင်ဟုတ်ကဲ့လားဒေါသဖြစ်အောင်အဲမာနတက်အောင်ဟုတ်ကဲ့လားတိအောင်မှတ်အောင်ဟုတ်ကဲ့လားအဲ့ဒါဒီအကုန်လုံးတိုက်တွန်းတဲ့သဘာဝကရှေ့ဆောင်တိုက်တွန်းနေတဲ့သဘာဝကိုပါခေါ်တော့စေရနာဟုတ်ကဲ့လားပါဠိကအဲ့ဒီလောက်ထီအောင်ခွဲခွဲကွဲခွဲပြပြပြောပြနေတာကဒီဒေသနာမှာသာရှိတာစိတ်ကိုကွဲပြအောင်တိဖို့ကိုအလွန်ခက်တယ်အဲ့ဒီစေရနာကစိတ်ဆိုတိုက်တွန်းလို့ပါရီဖြစ်လာတော့မနောကံဖြစ်တယ်ပြီးတော့ဘာဖြစ်တော့ဝစီကံဖြစ်တယ်ပြီးတော့ဘာဖြစ်တော့ကာယကံဖြစ်တယ်အဲ့ဒီကံ၃ပါးဖြစ်တယ်ဆိုတာဟာပစ္စုပန်တဲ့တဲ့မှာကံ၃ပါးကအလုံးလုံးနေတာတို့တော့အဲ့ဒီစေရနာနဲ့လုတ်တဲ့အလုတ်တွေဟာအလွန်အရှိန်ပြင်းနေစိတ်ရဲ့အရှိန်ကဘာဖြစ်တော့အလွန်ပြင်းနေအဲ့ဒီဟာဟာတဲ့ရိုးရိုးလေးပဲအစိတ်ဘလောက်အရှိန်ပြင်းနေဆိုတာကိုတဲ့ကိုယ်ကိုယ်တိုင်ဘဝခရီးလျှောက်ခဲ့တဲ့အခါမှာမိမိစိတ်
ပြင်းပြင်းထန်ထန်လောက်တာဘသူအားရယ်စေရအားအဲ့ဒီလိုအလုံးလုံးတော့အဲ့ဒီအလုံးတွေဟာတဲ့အလုံးအဖြစ်နဲ့ပြစ္ဆုတ်ပံမှာပေါ်လာပြီးတော့ပျောက်ွယ်သွားပြီမယ်လို့အလုံးဤစွမ်းအားတွေကတော့ကျန်နေတယ်ပါအားရယ်အလုံးဤစွမ်းအားအလုံးကကန်းဟုတ်ကလားစွမ်းအားကတတ္တိကမ္မတတ္တိကမ္မတတ္တိတွေရပါရှင့် ကျန်နေတယ်အဲ့ဒီဒိဋ္ဌိတွေကဘုရားပြောလို့သိတာဘယ်သူမှမသိဘူးအလုံးလုံးရင်ဘာတွေထွက်နေလဲကာမတ္တတိတွေထွက်နေအဲ့ဒီကာမတ္တတိတွေကတခြားတစ်ပါးမတော့ပြုသောခန္ဓာမှာသာလျှင်ဝိညာဉ်ကိန်းအောင်နေတယ်အဲ့ဒီအချက်အခက်ဆုံးဘယ်သူမှမသိဘူးဘုရားမှသိတာဘုရားကသိလို့ပါလို့တာတော့ပြောပြတာပြောပြတော့မှအဲ့ဒီဟာကိုသိအောင်နဲ့ဘုရားကပါတယ် ထောက်ထားလေးတွေနဲ့ရှင်းပြီးတော့ပြောတယ်ဟုတ်ကလားအဲ့ဒီလိုထောက်ထားလေးတွေနဲ့ရှင်းပြီးပြောမှအကျိုးဖြစ်သောဝိပါကအကျိုးဆိုတာပါတယ်ဝိပါကဝိပါကဆိုတဲ့အကျိုးတွေကိုမြင်မှအထောက်ပံ့ဖြစ်သောကမ္မတတ္တိကိုစဉ်းစားဆင်ခြင်နိုင်တာဟုတ်ကလားအဲ့တော့ရိုးရိုးလေးပါပဲတဲ့ဟောဒီလူဘဝလူခန္ဓာမှာလူအမျိုးမျိုးတဲ့ရှိကြတယ် ဒီခန္ဓာနဲ့ပဲယုံနာနှစ်ပါးနဲ့ပဲဖြစ်ပေါ်လာတဲ့လူဟုတ်ကဲ့လူတိုင်းပါရှိတယ်ယုံနာနှစ်ပါးတူတူပဲဒါပေမဲ့လို့ဟိုအုပ်သေးနေရတဲ့ပါတယ်လို့ပယံကကြိုးရလဲပဲလူပဲဟုတ်ကဲ့ဒီအဲကွန်ဒီရှင်ခန္ဓာမှာထိုင်ပြီးအလုပ်လုပ်နေတဲ့အရာရှိကြီးကလဲလူပဲအဲ့ဒီမှာဘဝတစ်ခုနဲ့တစ်ခုပါဖြစ်လို့ကွာတယ်တဲ့ အဲ့ဒါဟာရိုးရိုးလူကတော့သူတို့ကြိုးစားလို့ဖြစ်တာလို့မှတ်ယူတော်လဲပဲဒေသနာကဖျားရှင်ကသင်ပေးတဲ့ထဲကအဲ့ဒီတယောက်တိုင်းတယောက်တိုင်းမှာအတိတ်ကပြုခဲ့သောကံစွမ်းအားတွေပါတယ်ဟုတ်ကဲ့လားကုသလကမ္မစွမ်းအားခေါ်တဲ့ကောင်းကံစွမ်းအားတွေမြင့်မားတဲ့လူကဘဝအဆင့် မြင့်နေကောင်းကံအားနေတဲ့လူကပါဖြစ်လို့ဘဝအဆင့်နေနေအဲ့ဒီလူကိုဆက်ဆက်ပြီးတော့ပါလို့တာတော့တူရီကိုပညာလည်းမရှိဘူးသိလည်းမသိဘူးဒါဖျားပေးမှဖျားပညာသင်ပေးမှဩဘဝတစ်ခုနဲ့တစ်ခုမတူတာဟာဘာအခြေခံနော်ကံရင်းမတူကံကောင်းတဲ့လူကပါဖြစ်လို့အဆင့်မြင့်နေကံနေတဲ့လူက ဆင်းနေတယ်အဲ့ဒီလောက်ကလေးသိရင်ကိုဘာရဲ့အတိပဲအဆင်းမြင်တာကအကျိုးတရားအကျိုးတရားကိုပါခေါ်လို့ဝိပါကအဆင်းမြင်အောင်လုပ်ပေးတာကကာမတတ္တိသူကပါတရားအကြောင်းတရားအဲ့ဒီကာမတတ္တိအကြောင်းတရားနဲ့ခံစားရတဲ့စီစဉ်ဥစ္စာနဲ့ဝိပါကနဲ့ဘာလုပ်နေတာလဲဆက်သွဲနေတယ်အဲ့ဒီလိုဆက်သွဲနေတဲ့သဘာဝဟာအလွန်ကြီးမားတယ်ခိုင်မာတယ်လို့သိဖို့ တမတံဘုရားမှာတည်တာတည်တဲ့အကြောင်းအရာကိုလူနားလေအောင်ပါဖြစ်တော့ဘုရားကပြောတာလူဆိုတာအလွန်တုံးတယ်ပြီးရဘလောက်ပြောပြောပါဖြစ်တော့နားကိုမလဲဘူးဟုတ်ကဲ့လားအေးအဲ့ဒီနားမလဲတာတုံးနေဆိုတာဘယ်သူတို့သိရလားအဝိဇ္ဇာလူဆိုတာအလွန်တုံးတယ်ဘာတုံးတာအဝိဇ္ဇာအလွန်အားကြီးနားကိုမလဲနိုင်ဘူးပြောလို့ကိုသဘောမပေါက်နိုင်ဘူး အဲ့ဒီသဘောမပေါက်နိုင်တဲ့လူများသဘောပေါက်ရပေါက်ကြောင်းအတွက်ဖျားရှင်ကအသေးသေးချာချာအသေးစိတ်ပါလုပ်တာတော့ခွဲပြီးတော့ပြောလို့တိတာဟုတ်ကဲ့လားအေးအဲ့တော့အခုလိုပညာများဖျားသင်ပြီးတဲ့ပညာများပါဖြစ်တော့သင်ရတဲ့အခါကဘာပေါ်လာတော့စိတ်ဆိုတာရှိတယ်စိတ်ထဲမှာရှိတဲ့သဘာဝတွေအမျိုးမျိုးကပါလုပ်နေရတော့ အလုပ်လုပ်နေတယ်အဲ့ဒီအလုပ်တွေကဘယ်နှမျိုးအလုပ်လုပ်တော့စိတ်အလုပ်နှုတ်အလုပ်ကိုယ်အလုပ်အလုပ်သုံးမျိုးလုပ်တယ်အလုပ်လုပ်အောင်တိုက်တွန်းနေတဲ့ဟာကိုပါခေါ်တော့စေနာအဲ့ဒီတိုက်တွန်းမှုနဲ့အလုပ်တွေလုပ်လိုက်တဲ့အခါကျတော့ဘာတွေထွက်တော့
ตัวอะไรถั่วเตอะไรกรรมตัตติอะไรกรรมตัตติเยกะบากูติ่ชอบไปดารุบวะกูติ่ชอบไปเดบวะกูติ่ชอบไปอยู่เนมกะบวะอีอศีญญ์หมู่ไหนหมู่กูเลยเวที่กันซอจวนอากะติ่ชอบไปเดหอกะละเอริตะบาวะเตียรี่กูเตอะจองจูเสร็จซาภิโรสิ้นซาหน่ายบุพยากะบาลุดารุปัญญาเต็มไปดาหอกะละ အခုဘာတင်တာလဲအကြောင်းအကျိုးဆက်ဆက်၍ဘဝအတိတ်ပဲကိုတည်အောင်တင်ပြီးရဲအဲ့ဒါဟာပါလို့ပညာအလွန်အရေးကြီးတယ်ဟုတ်ကဲ့မိမိမှာပါရှိလို့စိတ်ရှိတယ်ပြီးတော့ပါရှိလို့ကိုယ်ရှိတယ်ကိုယ်နဲ့စိတ်နဲ့အလုံးလုံးနေတာအမှန်ပဲတိုးတော့အဲ့ဒီပေါ်မှာဘယ်သူကဦးစီးတာလဲပုတ္တဇဉ်ဟာငါဦးစီးပြီးတော့အလုံးလုံးတာငါဦးစီးပြီးအလုံးလုံးတယ်ဆိုတာ ပါတယ်ငါရှိတယ်လို့ဘာဖြစ်တော့ယုံကြည်တယ်ယုံကြည်တယ်ဆိုတာဟာဘယ်ထဲမှာပါတာတော့စိတ်ထဲမှာပါတာအဲ့ဒီယုံကြည်နေတဲ့သဘောလေးကိုဘာခေါ်တော့ဒိဋ္ဌိအဲ့ဒီဒိဋ္ဌိကငါလို့ယုံကြည်တော့ဘာခေါ်တော့အတ္တဒိဋ္ဌိအဲ့ဒါစိုးရဲနေတာအတ္တဒိဋ္ဌိဥပါဒံသူ့ဘာလို့ပါတော့ဥဆောင်တာသူနဲ့လှုပ်တဲ့မြတ်အလုတ်တွေပါဖြစ်တော့ ငါနဲ့လှုပ်တဲ့မြတ်အလုတ်တွေဟာအလွန်အရှိန်ပြင်းနေဟုတ်ကဲ့လားငါကြိုက်ရင်လဲကြိုက်တယ်လို့လှုပ်တယ်ငါမကြိုက်ရင်လဲမကြိုက်တယ်လို့လှုပ်တယ်အဲ့ဒီလိုလှုပ်တိုင်းလှုပ်တိုင်းငါနဲ့ဥဆောင်ပြီးလှုပ်တဲ့ကြိုက်မကြိုက်တွေဟာဘာဖြစ်တော့အလွန်အရှိန်ပြင်းနေအဲ့ဒီအရှိန်တွေဟာပါတယ်ပြစ္ဆုတ်ပံမှာလဲထင်ရှားတယ်ပြီးတော့သူကဘာဖြစ်နေလဲနေတယ်ကမ္မတတ္တိအဖြစ်နေလဲ နေတာတဲ့အဲ့ဒီအကြောင်းအရာတွေကအလွန်ကိုခက်ပါတယ်ဟုတ်ကဲ့လားဘာနဲ့သာတည်ရတာလဲဉာဏ်ပညာနဲ့တည်ရစဉ်းစားတတ်စင်ញင်တတ်မှဒီအကြောင်းအရာကိုစင်ញင်လို့ရတာတဲ့ဟုတ်ကဲ့လားအဲ့ဒီထဲမှာအကြောင်းတရားဖြစ်သောကမ္မတတ္တိအကျိုးတရားဖြစ်သောပါတယ်ဝိပါကအဲ့ဒီဝိပါကဆိုတဲ့အကျိုးတရားတွေထဲမှာဟောဒီယုတ်ခန္ဓာဟာလဲပါတယ်ဝိပါကတွေ့မိမှတ်နေဟုတ်ကဲ့လုံနေတဲ့နံခန္ဓာထဲ
Mamudaboli, Dinya, Kanzamudaboli, Wirina, Agubione, Atu, Nine, Swan Aliabar, Sirena, Dita Ari Bakoru, Nandadi, Eri Nandadia, Ajudia, Absine Valudaru, Polare, Peluporaru, Miena, Mine Ayung Liwin Lai, Mienti Kesa, Jare Ayung Liwin Lai, Jati Kesa, Anangwin Lai, Nandi Kesa, Adui Win Lai, Adui Kesa, Yada Win Lai, Yada Kesa, Eri Kesa, Lady, Lunire Seku Bakoru, Achu Se, Vipaka Se, Eri Sele, Aune Taupan Pinira, Kansuan A. Nanda Twala, Lubira, Kanswa, Eri Kanswa, Aha, Dilu, Boa, Piso, Bamale, Seleo, Kanga Lubire, Boa Pia, Leve, Deb, Kanga Devi, Era, Alungu, Bashiru, Achire, no, Eri Achire, Kanswa, E, a Debehu, Bibu, Nalebu, Alung, Kete, Agubioreha, Ajudiari Uji. อจุติยาริอุจิมาอจังเตยาโหมิเนหอกล่ะอจังเตยากะกัมมัตตติอจุติยากะวิปากะเอริมาเอริอจังผิดตอกัมมัตตติริถั่วอ๋องลุบนี่เดอฉิ่งเลอุจิกัมมัตตติริริถั่วละอ๋องลุบไปนี่เดบาริรึอลุบดิอลุบเป็นนักครูโตงูบาริรึมโนกัมมะวสิกัมมะกายกัมมะ กรรมตรงกูเข้ากะเอริหาลุบไดลุบไดบาลุบนะรกันซวนอาริถั่วนี่ล่ะลุบไดลุบไดสรเอสกาโกนาถองอลุบลุบตาสิ่งเนี่ยลุบเดนุ่งเนี่ยลุบเดปิ๊ดว่าเลยโกเนี่ยลุบเดเอริอลุบลุบเดคาปิ๊ดว่าอู้ซองซีรนาอู้ซองเอเอรินาคณะกูว่าว่าเรื่องไล่ลุบตา เอริอลุเยอดิเวกูตีติชาชาน้าเลียงลุบาเยอดิเวรุอลุเยอดิเวอลุมาปิดอู้ซองเนาะสึกอู้ซองเนี่ยสีรณะสุรากะสึกกูอู้ซองเนี่ยเอริสีรณะเนี่ยบาลุเนี่ยอลุลุบดออลุผิดเดอลุผิดดอบาถั่วดกัมมัตตติถั่วดเอริมาอเฉิงกาละ
အလုဟာပဲအချိန်မှသာလုပ်နိုင်တာတော့ပစ္စုပန်တဲ့တဲ့မှသာအလုရှိတာအတိတ်ကအလုကပြီးခဲ့ပြီအနာကအလုကမလာသေးဘူးအလုလို့ပြောရင်ဘယ်အချိန်တော့ပစ္စုပန်မှာဟုတ်ကဲ့လားအဲ့ဒီပစ္စုပန်တဲ့တဲ့မှပဲပါလုပ်တာတော့မနောကလည်းလုပ်တယ်ပြီးတော့ဘာလဲတော့ဝစီကလည်းလုပ်တယ်ကာယကလည်းလုပ်တယ်အဲ့တော့ကမ္မသည်ဘယ်အချိန်မှတော့ ပစ္စုပ္ပမ။အရှင်ကာလအဖြစ်ပြောရင်ပစ္စုပ္ပမ။အဲဒီမှာလုံနေတာသူ့နေရာနဲ့သူ။ဟုတ်ကဲ့လား။စိတ်မှာလုံတော့စိတ်ဣတ္တိယမနောဒွါရမှာလုံတယ်။ဘယ်မှာလုံတယ်။နောဒွါရမှာ။နှုတ်နဲ့လုံတော့ဘယ်မှာလုံလို့တော့နှုတ်ဆိုတဲ့ပါဇက်နဲ့ဒီဝစီကမ္မကြီးဖြောင်းလုံတယ်။သူ့နေရာနဲ့သူ။ကိုယ်ကလုံလို့တော့လက်နဲ့လုံတယ်ချင်းနဲ့လုံတယ်အဲ့ဒါကာယကမ္မ။ နေရာကတော့တခုနဲ့တခုတူလားအေးနေရာကလည်းဘာဖြစ်နေအောင်ပြောင်းနေအဲ့တော့ပစ္စုပန်တဲ့တဲ့မှာလုံနေတော့မနောကံဝစီကံကာယကံတို့သည်သူ့နေရာနဲ့သူလုံနေတာအလုဆိုရင်ဘယ်အချိန်မှသာရှိတာတော့ပစ္စုပန်မှသာရှိတာပစ္စုပန်မှာအလုလုံနေတဲ့အလုသဘောထဲမှာဘယ်သူနဲ့ဘယ်သူနဲ့တွဲအလုလုပ်တာတော့စိတ်နဲ့ ကိုယ်နဲ့စိတ်နဲ့ကိုယ်ခန္ဓာနဲ့တွဲ၍အလုလုပ်တာဟုတ်ကဲ့လားအဲ့ဒီအလုနှစ်ခုအမြဲတမ်းမလုပ်နေတာလုံနေတာလုတိုင်းလုတိုင်းပါတွေထွက်နေတာကာမတတ္တိတွေထွက်တာအဲ့ဒီကာမတတ္တိခေါ်တဲ့ကံစွမ်းအာရိယာဘယ်မှာဝန်းရံနေလို့ခန္ဓာမှာဝန်းရံနေတာသူကအလွန်အာကြည့်တယ်ဒီယုတ်နာနှစ်ပါးပြတ်သွားပြီမယ်လို့သူတို့အရှင်ကြီးကပါရှင်တို့ကြံနေတာကြံနေတဲ့အတွက်နောက်ထပ်ပါထပ် တေတာရုံခန္ဓာတေပိတာယုတ်ဇာတိနံဇာတိယုတ်ပိဇာနံပိဇာကိုကံငတ်တေပိတာဟုတ်ကဲ့လားတရားပြတော့ပါဖြစ်တယ်ဘောဝဇိယအဲ့ဒီဟာဟာအခုစကားနဲ့ပြောရင်ပါတယ်သီအိုရီသီအိုရီဆိုပါတယ်တဘာဝလမ်းစဉ်ဟုတ်ကဲ့လားတဘာဝလမ်းစဉ်ကိုဖျားကသင်ပိတာဟုတ်ကဲ့လားအဲ့ဒီသင်ပိထားတဲ့အကြောင်းအရာတွေမှာအခုအကြောင်းချိုးဆက်ပညာ ဟုတ်ကဲ့လားအကြောင်းကျိုးဆက်ပညာမှာအဓိကကပါကာမနှင့်ကမ္မတတ္တိဆက်သွဲနေတယ်ကမ္မဤအစွမ်းကြောင့်ပါရီထွက်နေရုပ်ခန္ဓာ၄နံခန္ဓာ၄ဖြစ်ပေါ်လာတယ်ပြီးတော့မှအဲ့ဒီယုံနာနှစ်ပါးနဲ့တိဆောက်ထားတဲ့ဘဝမှာပစ္စည်းဥစ္စာကျွယ်ဝအောင်ဆောင်ရွက်ပေးတာလည်းပဲကံစင်းရအောင်ဆောင်ရွက်ပေးတာလည်းကံအေး အချွေအရန်အပေါင်းအသင်မိတ်ဆွေတင်ကမြားတာလည်းပဲကံမိတ်ဆွေတင်ကအပေါင်းအသင်နေတာလည်းပဲကံအမြားတကာကချီကျူးနေတဲ့ဟာကလည်းကံအမြားတကာကချုံချနေတာလည်းပဲကံဟုတ်ကဲ့လားအေးအဲ့ဒီသဘောတွေဆက်ဆက်တတ်တဲ့မိပညာရမှဘဝနဲ့ပတ်သက်တဲ့အတိတ်တွေကိုပြီးတာဟုတ်ပါလား အဲ့ဒီမှာကြောင်းကျိုးဆက်ပြီးစဉ်းစားတာအကြောင်းကျိုးမပါဘဲနဲ့စဉ်းစားတာမဟုတ်ဘူးကြောင်းကျိုးဆက်ဆက်စဉ်းစားတတ်အောင်သင်ပေးတဲ့နည်းပညာအဲ့ဒီပညာကိုပါခေါ်တော့ပဋိစ္စသမုပ္ပါဒပညာဟုတ်ကဲ့လားအဲ့ဒီမှာနောက်တစ်မျိုးခေါ်တာကပစ္စယအာကာရပညာပစ္စယအာကာရပစ္စယဆိုတာဘာလို့အထောက်အကူပေးခြင်းဤအတိတ်ဘယ်ကိုဖော်ပြတော်ပညာ ပါရီထောက်ပြီးတော့ယုံနာနေကိုအထောက်ပံ့ပေးနေတဲ့ကမ္မတတ္တိကမ္မတတ္တိတွေကြောင့်ပါတယ်ယုံနာနေဖြစ်ယုံနာနေအလုလုလုကမ္မတတ္တိကထွက်ယုံနာအလုလုပါထွက်တာတော့ကမ္မတတ္တိထွက်အဲ့ဒီကမ္မတတ္တိကပဲဒီဘဝကိုတည်ပြီးဟုတ်ကဲ့လားအဲ့ဒီလိုလဲနေတာကိုပါခေါ်တော့ပဋိစ္စသမုပ္ပါဒဆက်လဲနေတာဟုတ်ကဲ့လားအဲ့ဒီတဘာဝတွေဟာ တမ္မတမ္ဗုဒ္ဓကတင်ပြီးခဲ့တာလွန်ခဲ့သောနှစ်ပေါင်း2500ကဟုတ်ကဲ့လားအဲ့ဒီဟာတွေကိုတည်ယူလာကြတာတိုင်းပြည်အမျိုးမျိုးလူမျိုးအမျိုးမျိုးဟုတ်ကဲ့လားဒီဟိုကဒီဟိုသားတွေပုရဝါဒသူတို့ဓာတ်တွေပြထားတာယူရီးယားကယူရီးယားတွေပုရဝါဒသူတို့လည်းဒီပြထားတာဓာတ်တွေပြထားတာဟုတ်ကဲ့လားလောရုကမ္ဘောဒီးယားတို့လည်းပုရဝါဒတွေဟုတ်ကဲ့လားမြန်မာတို့လည်းပုရဝါဒအဲ့ဒါတွေဘာဖြစ်တော့ တေယူလာတာတေယူလာတဲ့ဒေသနာတွေဒေသနာဆိုတဲ့မြင့်မြတ်တဲ့တဘာဝပညာအထုပ်ကြီးရှိပြီမယ်လို့
ကိုယ်တိုင်ကအထုပ်ကိုဖြီးပြီးအထုပ်ထဲကတံပိုးရှိတဲ့ပစ္စည်းကိုတစ်ခုစီရွေးပြနိုင်တာကအလွန်အလွန်ခက်တဲ့အဲ့လိုရွေးမပြတော့အထုပ်လိုက်ပဲပါတယ်တော့ပဲနေတာအရေးကြီးတာပါတယ်တော့တံပိုးရှိတော့တဘာဝဤအတိတ်ပဲမြာကိုတစ်ခုစီတစ်ခုစီရှင်းလင်းဖို့ပြနိုင်ဖို့က အလုံးရေးကြည့်တယ်ယွတ်တယုံနဲ့တဘာဝမြတ်ပရိစ္ဆာသမုပ္ပါဒယွတ်တယ်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏမြွတ်တော့လားအခုအဝိဇ္ဇာအဝိဇ္ဇာနဲ့ပြောနေတဲ့စကားပြေးပြေးချာချာနားလည်ဖို့စဉ်းစားဟုတ်ကဲ့လားအဝိဇ္ဇာဆိုတာဘာလဲနော်စွမ်းအားဘာကြောင့်ဖြစ်ပေါ်လာတာလဲနန္တထဲမှာဥစီပါဝင်နေတဲ့နန်စွမ်းအားဟုတ်ကဲ့လား အဲ့ဒီနန်စွာအာဟာဘယ်လိုလုပ်အဟုတ်တကယ်ရှိနေတာဘဝနှင့်တွဲ၍အဟုတ်ရှိနေတော့ပါအားတော့နန်စွာအာအဝိဇ္ဇာအဝိဇ္ဇာဆိုတာဘာလို့တော့မသိတာနားမလဲတာသဘောမပေါက်တာဟုတ်ကဲ့လားအဲ့ဒီမသိမှုနားမလဲမှုကိုလူသဘောပေါက်အောင်ဗာနဲ့ရှင်းပြရတယ်အလင်းနဲ့အမှောင်ရှင်းပြရတယ်အမှောင်တရား အဝိဇ္ဇာဆိုတာဘာလို့တော့အမှောင်တရားဘာကြည့်လို့အမှောင်တရားတော့အမှောင်ထဲမှာဘာမှမမြင်ဘူးအမှောင်ထဲမှာဆိုရင်ဘာလဲတော့ဘာမှမမြင်ဘူးအဲ့မမြင်အောင်ဆိုတာဟာဉာဏ်နှင့်ရှင်၍မမြင်တတ်တဲ့အမှောင်တရားကိုဘာခေါ်တော့အဝိဇ္ဇာဉာဏ်မတိုးနိုင်တုံးနေတာဟုတ်ကဲ့လားတုံးနေအောင်ဘယ်သူကလုပ်ပြီးတော့ဟင်အဲ့ဒီဟာကိုမတိုးနိုင်လို့ဘာဖြစ်တာတော့ ဒီမြင်သမျှတွေကိုတဲ့ပုဂ္ဂိုလ်တ attva သူငါလို့ဘာဖြစ်တာရောယုံယုံကြည်ကြည်နဲ့နေကြတာဟုတ်ကဲ့လားအဲ့ဒီအဝိဇ္ဇာရဲ့နေကြီးကဘာဖြစ်ရောကျယ်လဲကျယ်တဲ့ရှည်လဲရှည်တဲ့တန်တရားတစ်လျှောက်လုံးဘာဖြစ်ရောပါလာတာအဝိဇ္ဇာကဘာနဲ့ပါလာတော့အနုတ္တယဒက္ခံနဲ့ပါလာတာအဲ့ဒီအဝိဇ္ဇာအနုတ္တယဆိုတာအလွန်ကြီးကျယ်တာအဲ့ဒါကြီးရှိနေတာဟုတ်ကဲ့လား ရှိနေတော့အဲ့ဒီမှာအခုကံ၃ပါးကံ၃ပါးနဲ့အလုပ်လုပ်လိုက်တော့ပါလေနော်ကာမတ္တတိတွေဟုတ်ကဲ့လားအဲ့ဒီကာမတ္တတိတွေကလည်းဘာလို့တော်ရှိနေတာဟုတ်ကဲ့လားခန္ဓာ၂ပါးယုံနာ၂ပါးတို့ပြတ်သွားပြီမလို့နောက်ထပ်ဖြစ်လာအောင်ဘယ်သူငယ်လုပ်နေတာတော့ငယ်ကာမတ္တတိကြီးအဲ့ဒီကာမတ္တတိကိုတဲ့စေရနာကဆောင်ရွက်ပြီးလို့ ထွက်ပေါ်လာတဲ့ကမ္မတတ္တိဟုတ်ကဲ့လားအဲ့ကမ္မတတ္တိကြီးရှိတဲ့အစာအုံကိုကမ္မဘဝခေါ်တယ်အဲ့ဒီကမ္မဘဝကြီးကလည်းဘာဖြစ်တော့ရှိနေတာကမ္မဘဝကြီးကလည်းရှိနေတယ်ပြီးတော့ပါတယ်မသိတဲ့အဝိဇ္ဇာအားကြီးကလည်းရှိနေတာအဲ့ဒီအာနခုအမြဲတမ်းမလုပ်နေရဘူးလွှမ်းမိုးနေတာဟုတ်ကဲ့လားအဲ့ဒီကမ္မတတ္တိကအကြောင်းလေးပေါ်လာတဲ့ပြည်နဲ့သူဘာလုပ်တော့ အလုလုတာဒီဘဝပြတ်ပြီဆိုရင်တေခြင်းဆိုတဲ့ဘာဖြစ်တော့စုတိဆိုတဲ့အကြောင်းတရားဟုတ်ကဲ့လားစုတိဆိုတဲ့အကြောင်းတရားပြတ်တာနဲ့တပြိုင်နက်ကမ္မတတ္တိကဘာလုပ်တာတော့လှုပ်ရှားပြီးအလုလုတာဟုတ်ကဲ့လားသူကအမြဲတမ်းမလုပ်နိုင်ရှိနေတဲ့စွမ်းအားကြီးမို့လားပြတ်သွားတာကဘာတယ်တေခြင်းတေခြင်းဆိုတဲ့အကြောင်းပေါ်လာတဲ့တပြိုင်နက်ကမ္မတတ္တိကဘာလုပ်တာတော့ဘဝဆိုတာကိုချက်ချင်းတည်တာ ဟုတ်ကဲ့လားဘာဟုတ်တည်တာလဲဘဝဟုတ်တည်တော့အဲ့ဒီဘဝကိုတည်တယ်ဆိုတာကလည်းပါတယ်နော်ပဋိသေဒီနေချင်းအလုတ်တည်ချင်းကလည်းအလုတ်တည်ချင်းနှင့်ဘဝကိုနှစ်ခုပါလုပ်ပြတာတော့ဆက်ဆက်ပြီးတာဟုတ်ကဲ့လားဘုသူအားနေတော့ကာမတ္တတိအားအဲ့ဒါကိုညာကမြင်အောင်ကြည့်အားတွေကအဟုတ်လုံလုံနဲ့အဲ့ဒီကာမတ္တတိအားကလှုပ်လိုက်တဲ့ခါကြတော့ အဲ့ဒီကံစွမ်းအားကြီးရဲ့နေကပါဖြစ်တော့အလွန်ကြီးတယ်အဲ့ဒီထဲမှာပထမဦးဆုံးပါဠိတည်လိုက်တာသိရလားနံဘီဇဟုတ်ကဲ့လားနံဆိုတာဘာလဲနန္ဒဘီဇဆိုတာမျိုးစေ့အဲ့ဒီနံဘီဇလေးကပါတယ်သိမှုအခြေခံလေးဟုတ်ကဲ့လားသိဆိုရပါလေတော့စွမ်းအားဟုတ်ကဲ့လားအဲ့ဒီစွမ်းအားလေးဟာပထမဘီဇဖြစ်နေ ဒီဘဝအတ္တမှာပေါ်လာတာဟုတ်ကဲ့လားအေးပေါ်လာတဲ့သဘောလေးကိုဘယ်လိုပြောတာတော့ဆိုတော့ဟောရီကံစွမ်းအာကြီးကပါတယ်အလွန်ကြီးတဲ့နေကြီး
ဟုတ်ကဲ့လားလိုက်အနာဂျီဖီးအဲ့ဒီဖီးဆိုတဲ့စကားကိုပါဠိလိုခေါ်တော့ပါတယ်ခိတ္တာအဲ့ဒီလိုပဲကမ္မန်ခိတ္တံဟောဒီဖီးကြီးတဲ့မှာအခုပါတယ်အလင်းဆိုတဲ့နေကြီးတဲ့မှာအခုဘယ်လိုလုံးနော်တတ္တဝါတွေလူတွေဘာလုပ်နေတာလဲခိုင်းနေတာဖာနေတယ်မှာလဲအင်းအဲ့ဒါကိုမြင်မှအဲ့တော့အဲ့ဒီဒီဘဝရဲ့ယုံနာနှစ်ပါးပြတ်တယ်ဆိုတာဘာလို့အလုတ်သိတယ်ဆိုတာဘာလို့လဲအလုတ်အဲ
ဟုတ်ကဲ့လားအဲ့ဒီမှာဘယ်နေရဲမှာသင်္ခါရကအလုလုတာပါအလုလုတာဝိညာဉ်လေးတဲပြီးတဲ့အလုလုတာဝိညာဏပိဇာလေးကိုတဲပြီးတဲ့အလုကိုဘယ်သူကလုတာတော့အဝိဇ္ဇာဤအရှိန်နဲ့ကမ္မတတ္တိယလုလုတာဟုတ်လားအဲ့တော့အဝိဇ္ဇာပြစ်စရာသင်္ခါရလုယွတ်နေတာအမှန်စင်စစ်ကတခုစီမဟုတ်ဘူးအဝိဇ္ဇာကြီးကလည်းဘာလုတာတော့ဖုံးထားတာသင်္ခါရကြီးကလည်းဘာဖြစ်တော့ရှိနေတာ အဲ့ဒီနေရဲမှာပဲနေရတာအခုဘာပြတ်သွားတာလဲဘဝပြတ်သွားတာဘာနဲ့ပြတ်တာလဲသုတိပေခြင်းဆိုတဲ့အကြောင်းပေါ်လာတဲ့မြင်တယ်ပေခြင်းဒီအကြောင်းတရားဘဝတည်းပေခြင်းဒီအကျိုးတရားဘသူကတည်းပေးတာလဲကမ္မကတည်းပေးတာကမ္မကဘာနဲ့တူလဲလေယာမြင်နဲ့တူတယ်အဲ့ဒီဖြစ်ပေါ်လာတာလေးကဘာလေးမျိုးစီလေးအဲ့ဒီမျိုးစီလေးကိုဘာခေါ်တော့ဝိညာဏဝိညာဏပိဇံသူပေါ်လာအောင်သူလုပ်ပြတာ တဏှာလုပ်ပြတာဟုတ်ကဲ့တဏှာသိနေဟောအဲ့ဒီဆက်တဲ့ဟာလေးကိုဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏမြင်မလားအေးအဲ့ဓာရီဟာတဲ့စာဖြစ်နေရွတ်နေလို့ရွတ်တာရွတ်တာအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏကိုဒီတတ်သဘောမြတ်တစ်ခုနှင့်တစ်ခုဆက်သွဲနေပုံကိုအတိဘယ်ပေါက်အောင်မပြောနိုင်ရင်ဒီအဝိဒီပဋိစ္စသမုပ္ပါဟာစာပဲဖြစ်တယ်ပညာမဖြစ်ဘူးအတိဘယ်ပေါက
ောင်းအရာတွေကိုတဲ့တိနိုင်နာလည်နိုင်အောင်နဲ့ဘာလို့ရတာရောလေးကျင်ကန်လို့ရတယ်ဟုတ်ကဲ့လားလေးကျင်ကန်လို့တော့အခုအစအဥဆုံးပြောတဲ့အကြောင်းညာမှာငါနဲ့တောင်းနေတဲ့ဗာခကြီးတို့ဘဝခကြီးအဲ့ဒီမှာဖျားရှင်ကပြောတာပါတယ်
ตบาวะดัมยาอลุลุอยู่ตั้วนี่တော့ဘောဝခကြီးအဲ့ဒီတဘာဝတတ်တွေအလုလုပြီးတွားနေတဲ့ဘောဝခကြီးကိုမြင်မှုဘာလို့တော့လေ့ကျင့်ခံလို့ရပြုလို့လေ့ကျင့်ပြရမှာတော့စိတ်ကိုလေ့ကျင့်ပြရစိတ်မှာဘာအားရှိလို့တိအားရှိတယ်အဲ့ဒါဝိညာဏအားနောက်ပြီးတော့မှာထိုးရင်းစင်ကျင်တတ်တော့အားအဲ့ဒါဘာအားပညာအားဟုတ်ကဲ့ဖျားက စိတ်စွမ်းအားကိုလေအရှိန်မြင့်အောင်လေ့ကျင့်ပညာစွမ်းအားအရှိန်မြင့်အောင်လည်းပဲလေ့ကျင့်အဲ့ဒီလိုလေ့ကျင့်တဲ့နေရာမှာဘာပါရမှာလဲတတိပါရမယ်ပြီးတော့ဘာပါရမလဲဝီရိယပါရမယ်တတိအားဝီရိယအားဟာတာမမဟုတ်ဘူးထုထုချာချာတတိအားနဲ့ပါတယ်လေဝီရိယအားကို၃ ပြောပါတယ်ဇွဲနဲ့လို့ဟုတ်ကဲ့အဲ့ဒီလိုလုံးမှာပါတယ်ရင်ပညာနဲ့အတက်တယ်ဝိညာဉ်နဲ့အတက်ပါပြောတော့တိအားစဉ်းစားစဉ်းဉာဏ်အားနှစ်ခုတက်လာအောင်ဘာနဲ့လို့ရတာကမ္မထာအလုံးနဲ့ကမ္မထာအလုံးဟာဘာနဲ့ဘာနဲ့အတက်လာအောင်တိအားနှင်းစဉ်းစားအားအဲ့ဒီတိအားစဉ်းစားအားဟုတ်တက်လာမှာအခုပြောတယ်ပါတယ်ရင် ဘဝအတိပဲဘဝအတိပဲဆိုတာဟာအခုပြောနေတဲ့ရုပ်အကြောင်းနာအကြောင်းအလုတ်အကြောင်းဟုတ်ကဲ့ကာမတ္တတိဆိုတာအလုတ်ကြောင့်ဖြစ်တဲ့စွမ်းအားအကြောင်းတွေကိုပြီးတာတိယုံနမကာကခုနဲ့တခုဆက်သွဲနေတာဆက်သွဲနေတဲ့အကြောင်းကိုပါခေါ်တော့ပရိစ္ဆာသမုပ္ပါဒဟုတ်ကဲ့ပြည့်စရာကာရအဲ့ဒါကိုတိမဘဝအထုတ်ကိုဘာလို့တာရောဖြီးနိုင်တာ ဘဝအထုတ်ကိုဖြီးကြည့်တော့မှအဆုတ်တွေမှအပုတ်တွေမှသိတာမဖြီးနိုင်သေးရင်အမြဲတမ်းမလုပ်နိုင်တော့အထုတ်ကောင်းကြီးလို့ပြပိုက်နေတာဟုတ်ကဲ့လားအထုတ်ကိုမလုပ်တာရောဖြီးမကြည့်လို့ပိုက်နေတာဖြီးကြည့်ရင်ဘာသာတွေ့တာအဆုတ်အပုတ်တွေပဲမြင်လိမ့်မယ်အဲ့ဒီကြတော့ဘာဖြစ်ရောဘဝတဏှာတွေနေမယ်ဟုတ်ကဲ့လားဒါဟာဖျားပေးလို့တာတိတာဒီစကားမျိုးဘယ်မှမကြားလို့မရဘူးနားလေအဲ့ဒီကြတော့မှဘာက
ကြည့်ပါလားဒီလောက်နဲ့မနေသိမှုတဲ့အကြောင်းအရာတွေကိုပြောလို့အခုမှမဖြစ်တာတော့ကြားဘူးရတာကြားဘူးလားလို့ရှိရင်လက်စုပ်လက်ကင်ဖြစ်အောင်ဘာလို့တို့ထပ်တလဲလဲစဉ်းစားစဉ်းစားပြီးရင်ညံအားတိအားတို့လာအောင်ဘာလို့တို့ပွားများအဲ့ဒါဟာဘာခေါ်တော့ကမ္မထာအလုံးအဲ့ဒီမှာအခုရှုမှတ်နေတဲ့အာနာပါနာဟာအဲ့ဒီရုပ်တရားတို့ဤတဘာဝ นันเตียรุอิตบาวะนะคุปะยกโกไรงก็บาลุ่นน่ะเนาะสินเสร็จไม่ปะไม่ยะมะนะสินเยอลุโกลุ่นนี่ราหยุ่ลุ่นนี่ราไอ้นี่มาติปิณิอาจารย์ญาติเนี่ยไม่ปะไปมั้ยลูกทวินเวนเดถั่วแตกก็ลุ่นนี่ได้อลุโกตูบาลุ่นทินชาปะได้อาจารย์อลุเนี่ยตะหลอกไม่ทินชาวุอะทินชาตรงมาอยู่ลุ่นวินเลถั่วเลยเวนเดถั่วแตกไอ้นี่หาเลยลุ่นนี่มั่งโหสึกก็บาเพิดุไม่ติบุไม่ติบุสว่าบาลุ่นน่ะ မသိဘူးဆိုတာဘာလို့တော်မေးလျော့ပေါ်တန်၍နေတာပညာမရှိလို့မသိတာဟုတ်ကလားအဲ့ဒီမေးလျော့ပေါ်တန်နေတဲ့တရားကိုအပမာပမာဒလို့ခေါ်တယ်မေးနေတာကိုဘာခေါ်လို့ပမာဒမမေးလျော့တာကိုအပမာဒမမေးနေမမေးနေဆိုတာဘယ်သူကိုခိုင်းအောင်စိတ်ဘာလို့မမေးရမှာတော့ရှင်အောင်လုပ်နေရတယ်ဘဝမရမနာရှင်အောင်လုပ်လို့ရှင်းနေတာဘဝ အဲ့ဒါကိုဘာဖြစ်တုံးစိတ်ကလေးကဝိညာဉ်ကလည်းသိအောင်လုပ်ပညာကလည်းစဉ်းစားနိုင်အောင်လုပ်အဲ့ဒါကိုမမေ့နဲ့ဟုတ်ကဲ့အပမရိနာဥမ္မာဖတ်ကြည့်ပါရတော့အပမရိနာဘိက္ခူတံပါရိတာဟုတ်ကဲ့အေးအဲ့ဒီတော့တဲ့အလွန်ကံကောင်းထောက်မှလို့ဒီအတိဒီပညာမျိုးကိုရတာတဲ့ဘုရားပေးတဲ့ပညာဘလောက်ခက်တယ်ဆိုတာကိုသိပါ ဘဝအဆက်ဆက်တန်တရားတခါမှမရခဲ့ဘူးဒါကူသာရရင်အကောင်းဆုံးယရနာတဲ့ဘဝအဆက်ဆက်အသုံးဝင်တဲ့ယရနာယိုးယိုးယရနာမဟုတ်ပါလေဘဝအဆက်ဆက်အသုံးဝင်တဲ့ယရနာဘာတိဘာယရနာတရားယရနာတရားယရနာဆိုတာဘာလဲပညာနဲ့မှသိတာဟုတ်ပါလားအဲ့တော့အဲ့ဒီလိုတဲ့သိထားမှတ်ထားရရင်တဲ့သိယုံမှယုံနေမကဘူးဘာလို့ရမှာလဲ
ပါစင်ညမပြီးတော့ပါလို့တော့ပွားများပါအထုပ်ပါတဲ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့လူတွေအခုလို့တူတောင်းနဲ့ကိုယ့်ရဲ့စခန်းအတွင်းမှာဒါထိုက်သင့်သည့်အားလျော်စွာအကျဉ်းမြပြခြင်းဟောကြားခဲ့တော့ပါတယ်နော်ဒေသနာကိုသင်ယူတာတဲ့ဒီပညာကိုဒေသနာမယပညာတဲ့ဟုတ်ကဲ့လားဗာလေးသင်ယူနေတာနော်ဒေသနာမယပညာ အဲ့ဒါတွေကိုကိုယ်ပိုင်ဉာဏ်နဲ့သိအောင်စဉ်းစားပါတဲ့စိတ္တာမယပညာတဲ့သေတ္တာတိပီသဘောပေါက်ပြီးတော့ဘဝအတိတ်ပဲတိပီဘဝအစဉ်မြင့်တည်တဲ့မြင့်အောင်တဲ့ကြိုးစားအားထုတ်ပါတဲ့အားထုတ်တာပါတယ်နော်ဘာဝနာမယပညာတဲ့ဒီသုံးပါးသမ္မာတမ္ဗုဒ္ဓပြီးခဲ့ပါတယ်တဲ့နော်ကျွန်တော်တို့ဟာသမ္မာတမ္ဗုဒ္ဓဤ တပည့်ရင်းကြမြဖြစ်ဖို့အတွက်ဘာပါမှာလဲဒီသုံးပါးပါမှာဟုတ်ကဲ့လားအေးတုတ္တမယဉာဏ်နဲ့လဲနားလဲအောင်ကြိုးစားစိတ္တမယဉာဏ်နဲ့လဲပဲစဉ်းစားဘာဝနာနဲ့လဲပွားအဲ့ဒီလိုလုံးမှာပါဖြစ်တယ်တမ္မာတမ္ဗုဒ္ဓဤတပည့်ရင်းကြဒါရင်တမီးဖြစ်မှာပါတဲ့ဘာအတွက်တော့ တန်တရာခရီးအတွေ့မြင်သောဘဝမြတ်သောဘဝကိုတက်လှမ်းဖို့နောက်ဆုံးပါတယ်နော်အမြင်ဆုံးအမျက်ဆုံးနိဗ္ဗာန်မဲ့ဖို့ကိုအာယုံပြုတ်၍ဘဝအဆုံးတတ်နိုင်ဖို့တန်တရာခရီးကိုဖြတ်နိုင်ဖို့ဟုတ်ပါအဲ့တော့အားလုံးသောဓမ္မမိတ်ဆွေများဖြားရှင်ပြီးတော့တရားအမွေများတရားယရနာများကိုတိမ့်ပိုက်၍အမြင်ဆုံးတရားအမျက်ဆုံးတရားကိုရောက်အောင် ကျက်လှမ်းနိုင်ကြသည့်ပုဂ္ဂိုလ်တို့များဖြစ်ကြပါစေ။